โอเคมิงลาชีโดนี่แหละกลิဖြစ်ပါစေมิงลาชีเนี่ยนิดติလေးတစ်ခုပိုင်ဆိုင်နိုင်ပါစေဒီနေ့มาစပြီးနေ့စဉ်ရက်ဆက်စိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းนี่ပြည့်ပြည့်စုံစုံနေမှာကပဲကိုယ်စိတ်ထဲမှာစိတ်ကူးထားတဲ့အရာတွေကိုယ်ကြံဆောင်ထားတဲ့အရာတွေကိုဆရာကောင်းသမားကောင်းတွေရဲ့လမ်းညွှန်မှုကုသကံအကောင်းတွေရဲ့အထောက်ပံ့ပုဂ္ဂိုလ်သူတော်စင်တွေရဲ့အကူအညီဖြင့်ကိုယ့်ရဲ့ဖြစ်ချင်တဲ့ဆန္ဒတွေကိုဧကံအမှန်အမြန်ဆုံးအကောင့်ထဲပေါ်ပြီးပျော်ရွှင်တဲ့ဘဝတစ်ခုကိုပိုင်ဆိုင်နိုင်ပါစေ။ကိုယ်အိမ်မှာရှိတဲ့ဖေဖေမေမေကိုယ့်ပါဝင်ကြီးမှာရှိတဲ့လူကြီးသူမကိုယ်နဲ့ပတ်သက်တဲ့ဆရာသမားတွေရဲ့ချစ်ချင်းမြတ်တာမျက်နှာချင်းကိုခံရပြီးဆောင်မကြည့်ရှုပေးကမ်းခြင်းကိုခံရပါစေ။မရှိစကားမကြားရပဲလူတိုင်းတာပြည့်တဲ့ဘဝမှာလူရာဆန္ဒတွေတလုံးတဝါနဲ့ပျော်ရွှင်စရာကောင်းတဲ့နေ့ရက်တွေကိုနေ့တိုင်းပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးပါရခင်ဗျာ။ဒီနေ့ကတော့အင်္ဂါသားသမီးလေးတွေအတွက်ဟောစရံကိုပြမှာပါအင်္ဂါသားသမီးလေးတွေအတွက်ဆောင်းရံရှောင်းရံဟောစရံကိုဟောကြားပြမှာဖြစ်ပါတယ်ဒီနေ့တားအတွက်ရွှေစကားအစီအစဉ်အနေနဲ့ကျွန်တော်ပြောချင်တာကတော့လောကကြီးမှာနေတတ်ဖို့အများကြီးကြိုးစားဖို့လိုအပ်ပါတယ်အထူးသဖြင့်နေတတ်အောင်ကြိုးစားတဲ့နေရာမှာကိုယ့်ရဲ့စိတ်ကိုအဖြူစင်ဆုံးထားတတ်မှလူဖြစ်ရချို့နှက်မှာပါလူဘဝကြီးမှာလူလူလူဆိုတဲ့၃မျိုးရှိပါတယ်အဲ့ထဲမှာလူပီတဖို့အတွက်ကိုအဓိကကတော့ကိုယ့်ကိုယ်ကိုလူပီတခြင်းနဲ့စိတ်ဝေးဖို့လိုအပ်ပါတယ်ခင်ဗျာကိုယ့်ကိုယ်ကိုလူလားလူလားလူလားဆိုတာကိုလည်းအမြဲတမ်းဝေဖန်သုံးသပ်ပါလူတယ်လို့ကိုယ့်ကိုယ်ကိုခံယူတယ်ဆိုရင်လူပီတအောင်လူဖြစ်အောင်နေဖို့လူကိုလိုအပ်နေပါပြီခင်ဗျာပြောရမယ်ဆိုရင်လူတယောက်အနေနဲ့လူတိုင်းအပေါ်ကိုတတ်နိုင်သမျှစိတ်ကောင်းစေတနာကောင်းအမြင်အာရုံကောင်းပဲကြည်ပေးဖို့လိုအပ်ပါတယ်လူတွေအကုန်လုံးကိုအမြင်အာရုံမကောင်းတာနဲ့ကြည်ပြီးစိတ်ယုတ်စိတ်မာနဲ့ကြည်နေတဲ့သူတွေဟာကိုကိုနိုင်ကိုကစိတ်ယုတ်စိတ်မာတွေမွေးဖွားပြီးကိုကိုနိုင်ကိုကဘဝမှာအကြောင်းမလာတဲ့အရာတွေအများကြီးကိုရင်ဆိုင်ခဲ့ရလို့ဖြစ်ပါတယ်ဥပမာတစ်ခုအနေနဲ့ပြောရမယ်ဆိုရင်အတင်းတုတ်တက်တဲ့အမျိုးသမီးတစ်ယောက်ကအမျိုးသမီးနှစ်ယောက်တီတိုတီတိုပြောနေတာကိုကြားတာနဲ့ကိုကောင်မကြီးအတင်းတုံနေပြီလို့သူ့ရဲ့စိတ်ထဲမှာထင်ကောင်းထင်ပါလိမ့်မယ်။အဲ့ဒီလိုပဲလင်းငယ်မင်းငယ်ထားတတ်တဲ့သူတွေကယောက်ျားမိန်းမနှစ်ယောက်ခက်ခွာခွာမလန်းမကန်ခက်တုတ်တုတ်လမ်းလျှောက်နေတာမျက်နှာနဲ့ဟိုကောင်နဲ့ကောင်မဘဲချုံသွားတိုးမလဲဆိုပြီးထင်ကောင်းထင်နိုင်ပါတယ်။တကယ်တော့ကိုပြုတ်ကျင့်ဘူးတဲ့အတိုင်းတစ်ဖက်သူကိုလိုက်ပြီးတော့ထင်းနေတာပါ။ကိုဘဝမှာကိုလှုပ်ဖူးတဲ့အမားတွေအတိုင်းတစ်ဖက်သူလည်းလိုက်လုံမယ်လို့ထင်းနေတာပါ။တစ်ဖက်လူကိုမကောင်းတာမြင်သိပြီးမြင်မိပြီးဆိုကြတဲ့ဟာငါလည်းမကောင်းဘူးဆိုတာကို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 ပြန်ပြီးစင်ကြင်သုံးသပ်ဖို့လိုအပ်ပါတယ်ခင်ဗျာ။လူဘဝကြီးမှာလူတိုင်းကိုအကောင်းမြင်ဝါဒနဲ့ကြည့်တတ်အောင်ကြည့်ဖို့လိုတယ်။လူတိုင်းအပေါ်မှာအကောင်းစိတ်ကလေးထားဖို့လိုအပ်ပါတယ်။လူရယ်လို့ဖြစ်လာလို့ရှင်လူပီတဖို့အတွက်လူနဲ့တူစွာနေတတ်ဖို့လိုအပ်ပါတယ်ခင်ဗျာ။လူနေလူစွာလူသွားလူလာဆိုတဲ့အတိုင်းလူလိုနေတတ်ရမယ်။လူလိုစားတတ်ရမယ်။လူလိုသွားတတ်ရမယ်။ဒါမှလည်းလူပီတလာမှာပါ။ကိုကိုကိုလူဖြစ်နေသလားလူဖြစ်နေသလားဆိုတာကိုအမြဲတမ်းသုံးသပ်ဖို့လိုအပ်ပါတယ်။လူဆိုတာကတော့လူရဲ့စားတောက်တဲ့သဘောကိုပြောတာပါဝိဓမလောဘတွေဖုံးလွှမ်းပြီးတပားသောသူအစဉ်ပြေသည်မပြေသည်မတွေ့ကိုပြေဖို့အတွက်အသေးအံရှာဖွေစားတောက်နေတဲ့လူတွေကတော့လူရဲ့စားတောက်တဲ့လူဆိုတဲ့လူတန်းစားထဲမှာပါနေတာပါလူဆိုတာကတော့ဖာယာစားတောက်နေတာပေါ့နော်ကိုပိုင်ဉဏ်အမျိုးအမြင်အတွေးခေါ်မတွေ့ပဲဟိုလူကိုမြောက်ပင်စားဒီလူကိုပလူစားဟိုလူကိုအဘခေါ်ဒီလူကိုဆရာခေါ်ပြီးပလူပလဲလူလဲစားနေတဲ့သူမျိုးကတော့လူပေါ့နော်အဲ့ဒီလူတို့လူတို့ကတော့အပယ်တကားပွင့်နေတာသိကြပါဗါ။အော်တိုမက်တစ်ငရဲဥကိုဒိုင်မန်ထိုးဖို့ပြင်းနေတာပါ။လူပီတတဲ့သူတွေကတော့နှက်ပြီးနှက်ရွာနှက်ပိမ့်မှန်မှာအထူးသဖြင့်နှက်ပိမ့်မှန်တက်ကလေးတွေကိုယ့်ရဲ့ဒါကိုနေရမယ်စီးစိမ်ပိမ့်မှန်လေးတွေပေါ်နေမှာပါ။အဲ့တော့ကိုကိုကိုအပယ်တကားပိတ်ပြီးနှက်ပိမ့်မှန်မှာနှက်ပြီးနှက်ရွာနှက်စီးစိမ်ခံစားနိုင်ရဖို့အတွက်လူပီတအောင်ကျွန်တော်ရဲ့ဓမ္မမိတ်ဆွေတွေအားလုံးကြိုးစားနိုင်ကြပါစေလို့ကျွန်တော်ကဓမ္မစကားလေးနဲ့အတူဒီနေ့ရွှေစကားလေးကိုနှုတ်ခွန်းဆက်တာပါတယ်ခင်ဗျာ။မင်္ဂလာရှိတဲ့နေ့ရက်ကလေးဖြစ်ပါစေ။ဒီနေ့ကတော့အင်္ဂါသမားအင်္ဂါသားသမီးတွေအတွက်ဟောစရံလေးတချို့ကိုပေးမှာပါ။အင်္ဂါသားသမီးအများစုကအယံဖြစ်ချင်တဲ့ဆန္ဒလေးတွေပြင်းပြပြပြရှိနေတတ်ပါတယ်။မိုးကောင်းငယ်မှာရှိနေတဲ့ကြယ်လေးတွေကိုကြည့်ပြီးဒီကြယ်လေးတွေကိုပိုင်ရင်ကောင်းမှာပဲလို့စိတ်ထဲက
ตวยตอเดสิกู้ยินสันเนกิซายะมูรีเลผิดฉินเนสันนาริชีณีบาเดตะคามะมะยาชิบูซีเดซีเซนนีตะคามะมะยาชิบูเดเมี่ยวเล่นเจ็ดดิเปียวชวยมูรีอะตุทะเพ่มะยาหลอกตอบูโลทินเนอะยาดิไอ้ไอ้อะยาดิโกเยสิเทมาเมี่ยวเล่นตองตะล้วนสุดนีดามูรีอิงกาตาตะมีดิเยสิเทมาผิดกาวผิดไหนมาบาอะคูจ่ายอกลาเดนักกัตตะจูกวนนีโกตั่วเฉ็ดจิไลตออิงกาตาตะมีดิกั่นกาวนาตะคูอะมะผิดไหนมูโลทินทาเดอะยาดิมะยาดอบูโลทินทาเดอะยาดิโกจิသမားကောင်းတွေပုဂ္ဂိုလ်ကောင်းတွေသူတော်ကောင်းတွေဆောင်းလျှောက်ဖိမမှုလမ်းညွှန်မှုနဲ့ကိုလိုချင်တာတွေရကိုရလာမှာပါဒါပေမဲ့အဲ့ဒီကိုလိုချင်တာတွေရဖို့အတွက်ကိုယ့်ရဲ့ကြင်ကြံအားထုတ်နဲ့စရဏအားနဲ့နေစဉ်ပြုတဲ့ကုသိုလ်အားတွေပေါင်းပြီးရမှာပါအဲ့ဒါသဖြင့်ပြောရမယ်ဆိုရင်တော့ဟိုးမိုးကောင်းကင်ဘက်မှာရှိနေတဲ့ကြယ်ကိုကိုကလိုချင်တယ်မဖြစ်နိုင်တဲ့အရာကိုမျောလင့်တောင်းတမိနေပေမဲ့အင်္ဂါသာသမီးရဲ့ကံကမဖြစ်နိုင်ဘူးဆိုတာမရှိပဲအရာရာဖြစ်နိုင်ပြီးတကယ်လက်ထဲကိုရောက်မဲ့နှစ်တစ်နှစ်လို့ပြောလို့ရပါတယ်အဲ့ဒါအချိန်ကာလတစ်ခုကိုရဖို့အတွက်အဓိကကတော့ဆရာကောင်းသမားကောင်းတွေရဲ့လမ်းညွှန်မှုကိုလိုက်နာဖို့လိုတယ်လူကြီးသူမမိဘတွေကိုအမြဲတမ်းသိတတ်ဖို့လိုအပ်တယ်အထူးသဖြင့်နေ့စဉ်အာစိဏကံဆန်တဲ့စုဘူးတွေအာစိဏကံကြကြည်တဲ့ကုသိုလ်ကောင်းမှုတွေကိုလုပ်ဖို့လိုအပ်ပါတယ်ဒါဆိုရင်အင်္ဂါသာသမီးတွေရဲ့ဘဝမှာမဖြစ်နိုင်ဘူးလို့ထင်ထားတဲ့အရာတွေကကိုယ့်လက်ထဲကိုတိတ်မကြခင်မှာလက်ဝယ်ကင်ဆိုင်မိပြီးပျော့ပျော့ရွှင်ရွှင်နဲ့ဘဝတစ်ခုကိုဖျက်ဆီးနိုင်မယ်လို့ပြထားပါတယ်ခင်ဗျာစီပွားရေးနဲ့ပတ်သက်ထားရင်ကတော့ထင်မှတ်ထားသလောက်ဖြောင့်မတ်မှုမရှိပဲအကွေအကောက်တွေရှိနေပါတယ်တမယိုးကြဝင်ငွေအနေနဲ့တလောက်ကိုပတ်စံဥပမာ5သိန်းဝင်နေဆိုရင်ထွက်တာကလည်း5သိန်းနီးပါးလောက်ပြန်ထွက်ဖို့အကြောင်းနေပေါ်ပြီးစုလို့ဆောင်လို့မရတဲ့အတွက်ကြောင့်လုံမောကြီးဖြစ်နေတယ်လို့စိတ်ထဲမှာတစ်ခါတရံခံစားရတတ်ပါတယ်ဒါပေမဲ့အဲ့ဒီလုံမောကြီးဘဝကနေမတမပဲကတရားရဲ့လျှက်တစ်ပြက်မျက်နှာသာပေးမှုကြောင့်လုံမောကြီးမဟုတ်တော့ပဲသူ့အလိုလိုအထုပ်အထည်ကြီးတစ်ခုပြန်လဲရရှိတာမျိုးကိုကြုံတွေ့ရတတ်ပါတယ်အင်္ဂါသာသမီတွေက2021 6လပိုင်းကနေ2022 4လပိုင်းအတွင်းမှာငွေလုံးနဲ့ခဲခနဲ3ချိန်ဝင်ကိန်းရှိပါတယ်။အခုအချိန်ကာလအထိငွေလုံးနဲ့ခဲခနဲ2ချိန်ဝင်ပြီးပြီဆိုရင်တော့ကြန့်ရှိနေတဲ့အစိတ်ပိုင်းတွေမှာငွေအလုံးအရင်း1ချိန်ဝင်မှုရှိသေးတယ်လို့ပြထားပါတယ်။အင်္ဂါသာသမီတွေကဒီနှစ်ပိုင်းဆိုင်ရာမှာအထူးသဖြင့်လက္ခဏာသမားအင်္ဂါသာသမီဆိုရင်ယာဒူးကွန်ထရက်တိုးတာမျိုးအထက်လူကြီးကကိုယ့်ကိုသဘောကျတယ်လို့ပြောပြီးအလုပ်အပိုတွေဖိပြီးပေးတာမျိုးလုံနေကြတာဝန်မဟုတ်တဲ့အလုပ်အသစ်ထပ်ပေးတာမျိုးတွေကိုကြုံတွေ့ရမှာပါ။လက်အောက်ငယ်သားနဲ့ပတ်သက်ရင်တော့တော့ကညာတတ်တဲ့အပြင်ကိုယ့်ရဲ့လက်အောင်ငယ်သားတွေကတချို့သောသူတွေကကိုယ့်ဘုံမျက်ရည်ကြောက်အောင်လုပ်လို့ကိုယ်စိတ်ကတိကောက်ဖြစ်ရတာမျိုးတွေဖြစ်တတ်ပါတယ်။တပည့်တန်းတပည့်တပန်းတချို့ရဲ့အတုံးမကြမှုကြောင့်စိတ်ထက်ကြရစရာတွေအများကြီးနဲ့လဲကြုံတွေ့ရခြင်းရှိတယ်လို့ပြထားပါတယ်။အင်္ဂါသားသမီးအယောင်ဝယ်သမားတွေဆိုရင်ကတော့ကုန်ပစ္စည်းရောင်းမဝယ်မလေးတွေဖြစ်ဖို့ရှိတယ်။အထူးသဖြင့်ကိုယ်ဝယ်လိုက်တဲ့ကုန်ပစ္စည်းကကိုယ့်ရဲ့လက်ထက်မှာအိတ်နေပြီးပြန်ရောင်းဖို့အတွက်ဈေးကောင်းမရမှာတွေလွှဲချော်မှုဖြစ်မှာတွေကိုစိုးရိမ်ပူပန်ရတတ်ပါတယ်။အယုံကြည်ရဆုံးအရင်းအမြစ်ဆုံးလို့သတ်မှတ်ထားတဲ့မိတ်ဆွေတွေကကို့အပေါ်ကိုနှစ်ချက်ကွက်နင်းတာတွေအထူးသဖြင့်ကွက်ကြော်ရိုက်တာမျိုးတွေကြုံတွေ့ရခြင်းရှိတယ်။အင်္ဂါသားသမီးတွေကငွေကြေးနဲ့ပတ်သက်ရင်ဒီနေ့မှမထက်မဲ့ပဲရဝေးကငွေလုံးနဲ့ခဲခနဲ့ဝင်တာမျိုးတွေဖြစ်တတ်တဲ့အပြင်ကို့ဘဝအတွက်ကံတရားရဲ့အထောက်ပံ့အနေနဲ့ထိပေါက်ချဲပေါက်တာမျိုးရုတ်တရက်ငွေဝင်တာမျိုးတွေဖြစ်တတ်တယ်လို့ပြတယ်။အင်္ဂါသားသမီးတွေရဲ့အကျိုးပေးနံပါတ်ကတော့၈ထိပ်စီ၉နောက်ပိတ်တွေကအကျိုးပေးတွေဖြစ်တတ်ပါလေ။မမျောလိမ့်မဲ့အင်္ဂါသားသမီးတွေကရဲ့ဝေးကသတင်းစကားကောင်းကြားရတတ်တယ်လို့ကိုကလည်းရဲ့ဝေးကိုသတင်းစကားကောင်းပြန်ပြီးပြပို့နိုင်တာမျိုးတွေဖြစ်တတ်တယ်လို့ပြထားပါတယ်။အင်္ဂါသားသမီးအများစုရဲ့စိတ်ထဲမှာအင်္ဂါနဲ့စက်ပစ္စည်းတစ်ခုခုမျောလင့်နေတာမျိုးရှိတယ်။ဥပမာကား၊ cycle, phone, laptop တစ်ခုခုအဲ့လိုရည်ရွယ်ထားတာမျိုးတွေရှိရင်2021လေးလာပါ sorry 2021နှစ်မကုန်ခင်မှာဝယ်ပစ်လိုက်မယ်လို့ပြတယ်အင်္ဂါသားသမီးတွေက2022လေးလာပိုင်းမှာတိုင်ငယ်မှာဘဝရဲ့ပိုင်ဆိုင်မှုတွေကဟော့တစ်ခုဟော့တစ်ခုဆိုပြီးလက်ညှိုးထိုးပြစရာလေးတွေဖြစ်လာနိုင်ပါတယ်အစိုးအနေနဲ့ကတော့မိသားစုအရေးလေးတွေပါမိသားစုဝင်တဦးတယောက်ကြောင့်ဒုက္ခဖြစ်ရတာတွေကိုကစေတနာနဲ့ပြောတဲ့စကားကိုတစ်ဖက်ကဝေဒနာထင်ပြီးဒုက္ခပေးတာတွေနားလည်မှုလွဲပြီးကိုစေတနာကိုမမြင်တာတွေကိုမိသားစုဝင်တွေကတယောက်ကပြောလိုက်တဲ့စကားကြောင့်ကိုမျက်ရည်ကျတာမျိုးလေးတွေဖြစ်စေတတ်ပါတယ်လူပြိုလူလွတ်အင်္ဂါသားသမီးလေးတွေကတော့အချီးအေးမှာအသေးကွဲကိန်းရှိတယ်ချစ်သူရဲ့အနိုင်ကျင့်ခြင်းချစ်သူရဲ့မတိကျင်အောင်ဆောင်ခြင်းချစ်သူကိုယ့်အပေါ်ကိုတစ်ခုခုကြောက်ခိုင်းခြင်းတစ္ဆာပေါက်ခြင်းတွေကိုခံရကိန်းရှိတယ်လို့ပြထားပါတယ်ခင်ဗျာ
อัตุทพิเอติบวาพิเกเรวิจุยเอียสุยยาโรอิงาตาตมิดีกาชีเนปเตนนัทเอาสกุกุเนกาเนซาบีนัทเอาเนสเซนเนติอเตโกเอเกงิชินีเรลุพิโอลุยาบาเรอิงาอินเนปเตนโนตูเนตูจานาเลมุลเวราเรอมีมจีพิมีราเรเรกูพิโอเดสกาวเลเนมทาบุลุทิมบีตอกาพิยาราเรเรงวยจีจาตูเนตูคิดาคณะสกามยาราญูเรอิงาชินเนปัตตะเตอิงาชินอภิมีเยอมูสุยรีเนปัตตะบีสิกติกาวพิยาราเรเรดาเรเรพิปอซิเดบาเรเนี่ยอิงาดาตมิดิก็จมัยเนี่ยปะตะเองย่ารอซีเนี่ยปะตะแต่โยคะวุฒนาดิค้าเนี่ยปะตะแต่โยคะวุฒนาดินันยูออนนาดิอสายซาซ่าอะอะยะดาไม่ရှိดาดิอาดีหยองนาดิแล้วเป็นทุกภิญนาดาดิเบเบอะฉันขนาโกไก่เฮดาမျိုးดิဖြစ်ပေါ်စေတတ်တယ်လို့ပြတယ်အင်္ဂါဒါသမီးတွေရဲ့အတိတ်ကပြုခဲ့တဲ့ကုသိုလ်ကံအရာတော့ဒီနှစ်မှာမိတ်ဆွေသူတော်ကောင်းဆရာကောင်းအထူးသဖြင့်သူတော်စင်ကောင်းနေနဲ့တွေ့ပြီးသူတို့ရဲ့လမ်းညွန်ဖေးမမှုကြောင့်ဘဝမှာမရရှိဘူးတဲ့အခွင့်အလမ်းထူးတွေကိုရရှိပြီးပျော်ရွှင်ရမယ်လို့ပြထားပါတယ်။အင်္ဂါဒါသမီးတွေအနေနဲ့မြေယာသို့မဟုတ်ကြာသာပရိနန်နဲ့ပတ်သက်တဲ့ပပဗမာပစ္စည်းတွေကိုအယောင်းဝယ်လုပ်ဖို့စိတ်ကူးရှိတယ်ဆိုရင်လောက်ပါအဲ့လိုက်နဲ့ပတ်သက်ပြီးငွေအစုလိုက်အပြုံလိုက်ရမယ်လို့ပြထားပါတယ်။တခုပြင်အင်္ဂါဒါသမီးတွေက2021ခုနှစ်ထဲမှာအောင်မြင်မှုတွေကြီးကြီးမားမားရတတ်ပါတယ်2022လေးလပိုင်းမတိုင်ခင်မှာပျော်ရွှင်စရာအရန်ကောင်းတဲ့ဘဝတစ်ခုကိုတေချာပေါက်ပိုင်ဆိုင်ရမယ်လို့ပြထားပါတယ်ဒါကတော့ကျွန်တော်မြင်တာတွေ့ရလေးတွေဟောထားတာပါအင်္ဂါဒါသမီးတွေရဲ့ကံကောင်းမှုအတွက်အဓိကရည်ရွယ်ချက်3ခုလောက်ရမှာပါပထမတစ်ခုကတော့အာစိန်ကံကုသိုလ်ရှိဖို့လိုအပ်ပါတယ်အာစိန်ကံဆိုတာကတော့နေ့စဉ်ပုံမှန်အချိန်မှန်လုပ်တဲ့ကုသိုလ်ပါဒုတိယတစ်ခုအနေနဲ့ကတော့မိမိတို့အိမ်ကကိုးကွယ်တဲ့ဘုရားရဲ့မျက်နှာတော်ကိုကြည့်ပြီးဒီဝါတပတိဂါထာကိုတရက်ကို၅ခါရွင့်တိတိတသာလက်ရွှင်လာပါလိမ့်မယ်တတိယတစ်ခုအနေနဲ့ကတော့အင်္ဂါဒါသမီးတွေကခွေးတို့ကြောင်တို့ကြက်တို့ငှက်တို့အထူးသဖြင့်တနင်္လာနံ့အကောင်တွေကိုအစာရည်စာကြွေးခြင်းအဖြစ်အင်္ဂါဒါသမီးတွေရဲ့ကံကောင်းစေနိုင်တဲ့အထောက်ပံ့ကောင်းတွေကိုတေချာပေါက်ရရှိမှာဖြစ်ပါတယ်ခင်ဗျာအားလုံးကျမ်းမာချမ်းသာကြပါစေဒါကတော့အင်္ဂါဒါသမီးတွေရဲ့ဟောစရံမှာတိကျနာလေးတွေဒီထက်ပိုပြီးပြည့်ပြည့်စုံစုံတိကျနာလေးတွေရှင်ကျွန်တော်ရဲ့ messenger ချက်ပေါက်မှာလာရောက်ပြီးကိုယ့်ရဲ့လက္ခဏာလေးတွေပြပြီးဆွေးနွေးနိုင်ပါတယ်ခင်ဗျာ